ကျွန်တော်တို့ဇင်ဘာဝပင်လယ်ပါကျွန်တော်ကရှွေအောင်ပါငယ်ကိုရှင်အောင်ဒီထုံးစံတိုင်းပေါ့လေဒီညာပွဲလေးကြောင့်ပြောမယ်ဒီညာပွဲလေးကြောင့်လည်းပြန်ပြောကြရပါဗောနေညာတော့ဒီပထမဆုံးပွဲတော့နေသားလန်နဲ့ဆလိုဗက်ကီးယာနေသားလန်နိုင်တဲ့နိုင်တဲ့လူနိုင်သွားတယ်ပေါ့ဗျာတကယ်ပြောရရင်တော့နိုင်တဲ့နိုင်တဲ့လူဆိုတာထက်ရိုမင်ရဲ့အစွမ်းကြောင့်နိုင်သွားတယ်လို့ဒါဒီပွဲပြောမှာကျွန်တော်
ပြောတော့ဘာမှစီခြေသွမ်းမတွေ့ဘူးဗျဘာမှစီခြေပြောက်တယ်သူ့ထုတ်တော့လဲသူကစိတ်ဆိုးသေးအဲ့အဲ့ဒါသူ့ထုတ်လာဆိုလို့အခုကျွန်တော်အင်တာနက်မှာတစ်ဖက်ကြည့်ရောဒီဒေါ်သာကြီးเนี่ยသူကနှီးပြောက်ပြန်ပြောပါဗျနှီးပြောက်ဘာမှဝှေ့ရှင်ပြန်ပြောတယ်နှီးပြောက်မှဝှေ့ရှင်ကစိတ်မဆိုးလို့ပြောသွားတယ်ဟုတ်မဟုတ်တော့မသိဘူးဗျနောက်ဝင်ကြည့်အောင်အဲ့တော့ရောဘင်ခြေသွမ်းပြပြီးတော့
Slovakia yadwale panedia lo ya. Wabo lesam lu we pio mo ya. Tegeran pianjido kudama le sui le la mo ya. Pio ai le cha le veke kudu no le kong lo. Waka bia ma ya. Tigong te te le cha la duan lu kune che pio le. ครับเลยไปพี่ใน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 ได้ลูกในตะละในตัวละครับเออดิเว้ามาเราเอสโลเวเกียเนี่ยกูจี้จุญญ์น่ะบาเปียวตูดีท่ามีมาแล้วไตเสกกูพ่นกันซะเนาะในตะละเดมิวกูมาชาเต็นเลยสรุปเป็ดกันซะเนาะเป็ดมาซะไตเสกกูเยเต็นเนี่ยแม้ตูตะเปียงกูเปียงพ่นกันซะเลยสอกูปฐมาเว้ามาคุณน่ะเปียวตูบอกูเป็ดเต็นเนี่ยตะละดาใบแม้สโลเวเกียกูตะมากองลูกซุปเปอร์เซฟดีบ่เนาะโอเคโทนี่ละกองเว้กูเนเธอร์แลนด์กูตะมาแล้วกูดีสโลเวเกียดิแมสซันก็ว่ากันดา ก็ยาวนี้ใส่ป่ะนักลงหลอกเลยตะนานกูตะมาตะซ้อนปะไหนลูกอ่ะดีกว่าอ่ะนี่ติดสวยพี่เนี่ยพี่ตัวอ่ะป่ะเปียวว่าเปียวดีเนเธอร์แลนด์ดีสโลวาเกียเนี่ยๆๆลูกควอเตอร์ไฟนอลตัดตัวไปป่ะควอเตอร์ไฟนอลมาတော့ดีนัมเบอร์จีบราซิลเนี่ยတွေ့จ๋าป่ะเปียวดีเนี่ยတွေ့สอไอ้ปวยตรูเนี่ยเอาတွေ့อ่ะเราเจอเราท่องคู่อกุเซชิตัวอ่ะซิมิไฟนอลมาတွေ့เราเปลี่ยนพี่อ่ะแม่ยาซีเลยป่ะสอดาတော့ดีเนเธอ
ตัวเนี่ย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 เน
င်တာသူတို့ကျွန်တော်မြင်လာတော့ခြေလီပဲဗျသူကဘရာဇီးနဲ့တွားတွေ့လို့လားကံမကောင်းလို့ပေါ့ဗျရှုံသွားတာပေါ့တော့ဘရာဇီးကဒီပွဲမှာဟိုထူးခြားစီစားမိတာရင်ပွဲတဲ့ဆိုင်အတင်းလိုက်တင်းဘက်ကစားဖို့ပိုကောင်းလာပိုကောင်းလာတော့တိုက်စစ်မှာဒီပေါ့လိုက်ပါလာပြီပေါ့နောက်တန်းဥမာနောက်တန်းလူစီယိုတို့ဂျူအန်တို့လိုက်ပါလာတော်တော်ကောင်းတယ်လူတန်းကိုသွန်းနိုင်တယ်ပေါ့လေဆိုဒီဟိုဘာပြောထိုက်တဲ့တန်းနဲ့၃-၉ပြန်နိုင်သွားတယ်လို့ပြောရမှာပဲဟုတ်ပါတယ်တော့ဘရာဇီးလမ်းကြောင်းကြီးကကျွန်တော်ကြည့်လိုက်တော့ဖြောင်းသွားပြီဗျကွာတားမှာနယ်သာလန်နဲ့တွေ့မယ်ပြီးရင်သူ့လမ်းကြောင်းကြီးကဖြောင်းသွားပြီ။သူစီမီမှာဆိုသူနေနဲ့ချောင်းလေပြောရတယ်။ဘယ်ကဝေးတို့ဝင်းတို့နဲ့တွေ့မှာ။နိုင်လာတဲ့တင်းနဲ့တွေ့မှာ။ခါလာတို့နဲ့တွေ့မှာ။တွေ့မှာဆိုချီလီရလည်းဟိုနာမည်ကြီးပွားမယ်လေလို့ခံကစားသွားလိုက်တော့ချီလီချင်းစားတော့ချီကျူးရမှာပဲ။နောက်ဘရာဇီးကတော့ဒါချန်ပီယံချင်းစားပြပြီးတော့နိုင်သွားတယ်ပေါ့လေ။နောက်ပိုင်းအင်ဂျီဘရာဇီးဒီပွဲကိုကြည့်ပြီးတော့ဘောလုံးကက်ခတ်တော်များဘာပဲကြာဆိုဘရာဇီးချီစွမ်းကပေါ့လေ။ပြိုင်ဘက်တွေအတွက်တော်တော်လေးတားဆီးနိုင်မှုခတ်သွားပြီလို့သုံးသပ်ကြတယ်။ဆိုတော့ဒီပွဲကိုကြည့်ပြီးတော့နောက်ဆုံးချုပ်ပြောရတော့ဘရာဇီးအနေနဲ့ဒီချီလီကိုပေါ့အစင်လာမပြတ်ဂိုးပြတ်နဲ့နိုင်သွားတယ်ပေါ့ဗျာ။ဆိုတော့ဘရာဇီးကဒီควอเตอร์ไฟนอลမှာเนเธอร์แลนด์နဲ့ဒီဇူလိုင်နေ့ရက်နေ့မှာတွေ့ကြပါပါဒါတွေကတော့မင်းညပွဲစဉ်တွေကြောင်းပြန်ပြောင်းသုံးသက်ဆွေးနွေးချက်တွေဖြစ်ပါတယ်ဒီညကစားမဲ့ပွဲတွေကြောင်းကိုလည်းဆက်လက်သုံးသက်တင်ပြပေးသွားအောင်မှာဖြစ်ပါတယ်Intentarlo in the streets our heads are lifting as we lose our inhibition celebration it surrounds us every nation all around us singing forever young singing songs underneath the sun let's rejoice in the beautiful game and together at the end of the day we all say seremos grandes seremos fuertes somos un pueblo bandera de libertad que viene